အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မျှဝေချင်တာကကျွန်တော် Rosary အပိုင်း6ပေါ့နော်အပိုင်း6ကိုကျွန်တော်မျှဝေပြပါမယ်ဟုတ်ပြီကျွန်တော်ဒီမျှဝေခင်မှာကျွန်တော်ဒီ drum ကတော့ယူပြီးသားပေါ့နော်ကျွန်တော်အထဲမှာထည့်ပြီးသားပေါ့နော်ကြာပါမှာဆိုတော့နော်kit တွေဆွဲပြီးတော့ပြီးပါနော်တော့ပြီးပါနော်ဟုတ်ပြီဒီ pattern မှာကြည့်မှဆို B က H က H က snare B က K 1ဆိုတာကတွန်1မှာเนาะ BB2 ဆိုတာကတွန်2ပါတွန်3တော့မပါဘူး HP အဲ့ဒါလေးကိုချပေးမယ်အဲ့ဆိုတာကကျွန်တော်တို့ snare ပါเนาะဒီတပီးမှာ၄ဘွက်ရှိတယ်ဆိုတော့အဲ့၄ဘွက်ကိုလိုက်ချပေးရပါမယ်အဲ့ဆိုတာ BB เนาะ11ဆိုတာကတွန်1 BB ဆိုတာက kit ပါ22ဆိုတာကတွန်2ပါ BB ဆိုတာလည်း kit ပါဒီ HP ဆိုတာကHP ပါချလေးကြည့်မယ်ဟုတ်ပြီဒါကျွန်တော် drum pattern ဟိုပါပေါ့နော် drum pattern 6ပေါ့နော်ကျွန်တော်ခုနှစ်ကိုဆက်ပြမယ်ခုနှစ်မှာဆိုရင်ဒီတိုင်းလေးပဲလာပါတယ်ခုနှစ်ကနော်ခုနှစ်က HB ပါပဲ HB နော်ဒါဟိုနော်ဒါနော် HB ပဲနော်နောက်တစ်ခု drum pattern 8ပေါ့နော် drum pattern 8မှာနောက်ဆုံးတစ်ခုပေါ့နော်နောက်ဆုံးတစ်ခုကတပီးမှာလေးလုံးချတယ်အဲ့ဒါ11 BB လာမယ်22ဆိုတာတွန်နေပါမယ်နော်23 BH နော်အဲ့တိုင်းလေးလာမယ်နော် drum pattern နံပါတ်8ကနော် bridge ပဲရှစ်ခုပြန်ပြီးdrum pattern 10ပါကျွန်တော်6ကိုပြန်ပြောမယ်နော် drum pattern 6ကိုပြန်ကြည့်မယ်6ပါ drum pattern 9ကိုသွားကြည့်မယ်ရိုး9ပါနော်ရိုးဆွဲနေ9ပါရိုးဆွဲနေရှစ်ကိုကျွန်တော်တော်ပြရမယ်ရိုးဆွဲနေဆိုရင်ဒီကကျွန်တော်ရိုးဆွဲနေရှင်းမျိုးအကြောင်းကိုကျွန်တော်ရှင်းပြပြီးပါပြီနောက်ကြမှာပေါ့နော်ဒီ velocity ညှိရတော့เนาะပန်းချင်းတို့ base တို့เนาะအဲ့ဒါတွေကျွန်တော်ရှင်းပြသွားပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ